လာရှိုးကျင်းထောင်ကိုဖွင့်ပေးခဲ့တဲ့စာကဆက်လီတက်မှမူဒူရာဆော်လင်ဆိုဒီဖြစ်စဉ်ကပေါ့နော်ဒါရှမ်းမြောက်ဒါရမခတိုက်ပွဲမှာတကယ်ဖြစ်ခဲ့တဲ့ဖြစ်စဉ်မှာအဲဗာလဲဆိုတော့ဒါစာကဆက်လီတက်မှမူဖြစ်တဲ့ဒူရာဆော်လင်ဆိုကသူဒီတခြားနေရာတစ်ခုကိုပေါ့နော်ဆုတ်ခွာဖို့အဲထွက်ပြေးဖို့မလောက်ခင်မှာလာရှိုးအကျင်းထောင်ကိုဖွင့်ပေးခဲ့တယ်ပေါ့နော်အဲ့အဲ့အကြောင်းနဲ့ပတ်သက်ပြီးတော့ဒါကျွန်တော်ပြောပြမယ်ပေါ့နော်အဖွင့်ပေးခဲ့တဲ့ချိန်မှာထူးထူးခြားခြားပြောလိုက်တဲ့အကြောင်းအရာလည်းရှိတယ်။အရင်ဆုံးတော့ဒါသူ့ရဲ့အကြောင်းအရင်ပြောပြမယ်ပေါ့နော်။သူက G3139 ညအဲဒါစကဆလီတက်မှမူပေါ့နော်။ဒါဒူရာဆော်လင်ဆိုဖြစ်တယ်။ DSC ပတ်စဉ်42ကပေါ့နော်။အဲမြန်မာစာနဲ့ဘွဲ့ရတာဖြစ်တယ်။အဲပြီးတော့ဒါဘွေးစင်ရောတယင်မှုလို့ဆိုပြီးတော့လည်းသိရ။ဒါကြောင့်မလို့ကျွန်တော်တို့အချက်လက်တွေအများကြီးရတာပေါ့နော်။အဲအမှ DSC မှာသူ့ကိုနာမည်ပြောင်းခေါ်တာဗျားလေးလို့ခေါ်တယ်ပေါ့။အဲပြီးရင်ဒါသူ့ရဲ့မိခင်တက်ကခမရ259ရေစကြိုအဲတမ101လောက်ခံပါเนาะအဲ G3 တာဝန်ကဒါနမခလောက်ခံအခြေချပြူပါမှာ G3 လုတ်တယ် G2 ကတော့တိုက်ကြီးဘက်ကတက်မှာလုတ်တယ်အဲပြီးရင်ဒါဒူရင်မှုနဲ့ခက်တတ်တယင်မှုတာဝန်ကိုကြတော့ခမရ422ဖဲခုံမှာလုတ်တယ်ပေါ့เนาะအဲတယင်မှုကိုတော့ဒါသူစားက73လောက်ခံ386မှာသူလုတ်ခဲ့တယ်ပေါ့เนาะအဲ့မှာသူနာမည်ပြောင်းရတာလည်းရှိတယ်ကတုံးစော်လင်းဆိုးဆိုပြောเนาะG2 ဘွားနဲ့ဒါရင်းမှုဘွားတွေမှာသူကညွဝင်းဆွေနဲ့သူကပို့ပြီးတော့ရင်းနှီးခဲ့တဲ့သူဖြစ်တယ်။အဲပြီးတော့ဒါအတိုးကျက်မွေးမြူတဲ့ဟာကိုလည်းသူကတော်တော်လေးဝါဆန်ပါတဲ့လူဖြစ်တယ်ဆိုပြီးသိရတယ်ပေါ့နော်။အဲပြီးရင်ဒါသူက G1 တာဝန်ကိုအဲဘာထုတက်မှာလုပ်တယ်။ပြီးရင်ဗျူဝါမှုတာဝန်ကိုတာချီလေးမှာလုပ်တယ်။စားကား14တက်မှမူအဖြစ်ကိုတော့ဒါသူကဒုတိယဘုံချုပ်ကြီးညွဝင်းဆွေနဲ့အဲညွဝင်းဆွေရဲ့ထောက်ခံပေးမှုနဲ့ဒါတက်မှမူဖြစ်သွားတယ်ပေါ့နော်။အဲပြီးတော့ဒါသူသူရဘွဲ့ရတဲ့ဟာပေါ့နော်။သူရဘွဲ့ရခဲ့တာကကချင်ပြည်နယ်ကအဲ .1133 ဒါဂီတုံစကန်တိုက်ပွဲမှာသူသူရဘွဲ့ရတယ်။အဲအဲ့မှာသူလက်တံရရခဲ့တယ်ပေါ့နော်။အဲအဲ့တိုက်ပွဲမှာသူရဘွဲ့ရတာ4ယောက်ရှိတယ်ဆိုပြီးသိရတယ်။2ယောက်ကတော့သေတယ်။2ယောက်ကတော့ရှင်တယ်ပေါ့နော်။သူပါဝင်အဲ4ယောက်ရခဲ့တာဆိုပြီးတော့သိရတယ်ပေါ့နော်။အဲသူရဲ့ပုံစံကဘယ်လိုလဲဆိုတော့ဒါခုနပြောသလိုပေါ့။ဒါအရန်ကောင်းလွန်တဲ့လူမျိုးတော့မဟုတ်ဘူးကောင်းလွန်တဲ့လူမျိုးဒီအဆင့်ဒီနေသားဒီရောက်သွားပြီဆိုရင်တော့ဒါသေးကြတယ်ဒါကိုကျိုးရှာတဲ့သူတွေဖြစ်တယ်ပေါ့နော်အဲပြီးရင်ဒါလူပုစိတ်တူအဲသူကဂွားတူဆိုပြီးတော့လဲခေါ်ကြရရှိရနံပါတ်ပြောင်းနေရတော့အများကြီးပေါ့နော်အဲပြီးရင်အပေါ်ကတစ်ချက်ပြောလိုက်တာနဲ့လုံးဝတုံနေအောင်ကြောက်တဲ့လူသားမျိုးဖြစ်တယ်အပေါ်ကဘာခါခိုင်းလှုပ်ပေးမယ်ဆိုတဲ့လူသားမျိုးဖြစ်တယ်ပေါ့နော်အဲပြီးတော့ဒါနည်းနည်းအဲမာတဲ့ထဲလဲသူကပါတယ်ဆိုပြီးတော့သိရတယ်ဗျာအဲပြီးတော့သူမိမကတော့ဘာလာလာတောင်းသူမိမကတော့လာသမျှပေးသမျှဟာအကုန်ယူတယ်ပေါ့နော်အဲချင်းအမျိုးနယ်ဆက်တယ်ပေါ့နော်အဲ့လိုမျိုးသိရတယ်အဲပြီးတော့ဒါသူ့အနေနဲ့ဆိုရင်လည်းသူကအဲတကယ်တမ်းပြောရင်တော့အိုက်ဖြစ်စဉ်ဖြစ်တဲ့ချိန်မှာသူကအဲသူတခြားတနေရာကိုဆုတ်ခွာတော့ထွက်ပြေးတော့မှာပေါ့နော်ထွက်ပြေးတော့မှာအဲ့အချင်းထောင်ကြီးကိုမဖွင့်မဲထားခဲ့ပြီးလဲရတယ်ဗျာသိလားအဲဒါပေမဲ့အဲလုံးဝဒီအချင်းထောင်ကြီးကိုဖွင့်တယ်ဖွင့်တဲ့ချိန်မှာအဲ့မှာသူကကြွေးကြော်ပြီးတော့တော့ဖွင့်တာပေါ့နော်ဘလို့ကြွကြော်လဲဆိုတော့ကျွန်တော်ဒါသိရမလားဟိုနေ့သက်တစ်ခါလုံး၅သက်၁၀ခါလွတ်အဲအဲ့လိုပုံစံမျိုးပေါ့နော်အဲသူဆိုလဲအဲ့လိုကြီးကြွကြော်တာမင်းတို့ကဒီစစ်နဲ့မဆိုင်ဘူးပေါ့နော်ဒီအချင်းထောင်ဖွင့်တဲ့ချိန်မှာမင်းတို့ကဒီစစ်နဲ့မဆိုင်ဘူးအဲကြောင့်သူဒီတကားကိုဖွင့်တယ်ဖွင့်ပြီးရဲ့ချိန်မှာငါဒီလိုလုတ်ပေးရတဲ့အတွက်ကြောင့်မလို့ပေါ့နော်ငါလည်းပဲဒီလိုမျိုးဒီမတရားတဲ့အာဏာရှင်စနစ်ဆိုးရဲ့တားကောင်နေနဲ့ဒီလိုမျိုးတာဝန်ထမ်းဆောင်ရတာနောက်ဘဝအဆက်ဆက်မဖြစ်ပါစေနဲ့ဆိုတဲ့ပုံစံမျိုးနဲ့ကိုအော်ပြီးတော့ကိုဒီအချင်းတကားကိုဖွင့်ပေးတာဆိုပြီးတော့သိရတယ်ပေါ့နော်အဲ့တော့ဒါကတော်တော်လေးကိုဒါစိတ်ဝင်စားစရာကောင်းတယ်လို့ကျွန်တော်ကတော့ပြောချင်တယ်။ဘာလို့လဲဆိုတော့တမမှုအဆင့်ဖြစ်သွားပြီဆိုတာတမမှုဆိုတာဒါမြေပြင်မှာသကယ်တမ်းပြောရင်တော့ Area Commander ထဲမှာသူကအကြီးဆုံးအဆင့်ထဲမှာပါတယ်။တိုက်ခိုက်ရေးအဖွဲ့ထဲမှာသူကအကြီးဆုံးဦးဆောင်သူအနေနဲ့ပါတယ်ပေါ့နော်။အဲ့လိုလူတယောက်တောင်မှအဲခုနကလိုဒီခုနကလိုကြွေးကြော်တယ်ဆိုတော့ဗျာအဲတွက်ကြည့်ရင်မင်းအောင်လိုင်းရဲ့ဦးဆောင်နေတဲ့ဒီအာနာရှင်စနစ်ဆိုးအောက်မှာသူဘလောက်တောင်မှဒါခက်ခဲနေပြီလဲဆိုတော့အသိသာစေတယ်ပေါ့နော်။အဲပြီးတော့ကျတော့အဲဒီလိုမျိုးအစ်စ်နေတောင်မှခက်ခဲနေပြီဆိုရင်အောက်ခြေရကောင်းနေဆိုရင်ပြောမနေနဲ့တော့အဲပြောချင်တာဒီအစ်စ်နေထိရောက်နေတဲ့သူတွေတောင်မှဒီလိုလောက်ရမျိုးတွေလောက်လာပြီအဲဒီလိုမျိုးဒါကြွေးကြော်တာတွေရှိလာပြီဆိုရင်အောက်ခြေမှာရှိတဲ့အောက်ခြေအစ်စ်နေကဘလို့မှအခြေအနေကောင်းနိုင်စရာအကြောင်းမရှိတော့ဘူးဗျာအဲအဲအကြောင်းမလို့အဲဒီလိုမျိုးသတင်းတွေသိရတဲ့အခါမှာကျွန်တော်တို့လည်းအယံကိုကျင့်တဲ့အရာဖြစ်မိတယ်ဒီလိုပြောလို့ဒီလူကကောင်းသလားဆိုတော့မကောင်းဘူးအဲဒါပေမဲ့လည်းအဲသူတို့ရဲ့စိတ်ထဲမှာဘာဆွဲနေလဲဆိုတော့သူတို့အမြဲတမ်းပြောတဲ့ဟာရှိတယ်သူဆန်စားမှာတော့ရဲရမှာပေါ့ကွာဆိုတဲ့ပုံစံမျိုးပေါ့နော်အဲဒါပေမဲ့သူဆန်မဟုတ်ဘူးဆိုတော့သူတို့တွေနားမလည်ဘူးပေါ့နော်ဒါကြတော့ဒီအဆင့်ဒီလိုမျိုးယာတူအနေထားရောက်သွားပြီဆိုတဲ့လူတွေတောင်မှဒီလိုအခြေအနေတွေရင်ဆိုင်နေရပြီနောက်တစ်ခုကတော့ဒါကျွန်တော်တို့ဒါအချင်းတကားတွေအခုဆိုရင်အများကြီးပွင့်လာပြီပေါ့လေနော်အဲဒါ47မှာဆိုလည်းဖြစ်သွားတယ်ရခိုင်ဘက်မှာဆိုလည်းဖြစ်တယ်အခုဒါရှမ်းမြောက်ဘက်တွေမှာဆိုလည်းဖြစ်လာပြီပေါ့ဖြစ်လာပြီဆိုတော့အဲတနိုင်ငံလုံးအနှံ့မှာရှိတဲ့
Ajin sekarang ni pun muda juga le. Tapi sebenar ni pula ni kita lawi lop jauh ame. Dah hal ni cina uye tulen itu pergi awam muk tulen biduri dia ada siapa jauhnya tak kupu je. Di ku anak temi nawai ma. Di sedek apa no mati apa si gede tu le. Amiai be di ajin tahun ni lemah si le. Mati apa pun lokan biro pangkan lah no. Oh abis si lom hau. Abis mesti si yang sya biro ku tapi dah pin ni dia pengen mune tenchuk tare pansi tare. จังหวะเก่าเนี่ยตัวเก่าเนี่ยอันยาอิสิเลยวะเนาะอันมันเดียบไปต่อตาเลยอันยาอิสิเลยคู่ส่วนไอ้มันเดียบไปต่อตาเลยหรอกมั้งช่วงหน้างานเนี่ยพี่ว่าล้มยาวลาบีด่าฮาเลยจังหวะตัวเลยจะพูดเลยเจ้าเส้นเส้นมันเปียกจู่จะอัดทุ่มมือเลยยาเลยลูกจังหวะบอกว่ามาวะเนาะอะไรจังหวะคู่ส่วนจังหวะตัวเลยจะพูดเลยตัวเล่นเนี่ยตัวกูเลยตัวเย่ลู่เลยตัวเย่มีตาสูเลยตัวเย่ตีตาเลยกูพี่อันพี่ว่าถ้าช่วยทุ่มไหนเนี่ยเกิดในเนี่ยสุดเ